တိုင်းသားလူမျိုးတွေပါဝင်တဲ့ဂျားကာလာအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်ပြီးဖြစ်ကြောင်းဧပြီလ16ရက်နေ့မှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်ကြေညာလိုက်ပါတယ်။အဲ့ဒီထုတ်ပြန်ချက်ကိုလည်းပြည်သူတွေနဲ့တိုင်းသားအင်အားစုတွေကတခဲနဲ့ကြိုးဆိုကြပါတယ်။ပြည်သူ့ကော်မတီရှေ့မှာ previous general တမန်ငါမှုခေတ်အနေနဲ့သူကစုဖွဲ့မှုရဲ့ဆောင်ရွက်မှုပေါ်မှာတော့ကျွန်တော်တို့ဒီထောက်ခံကြိုးပမ်းလို့ပဲပြောချင်တယ်ပေါ့လေအခုလဲဆိုတော့ကျွန်တော်တို့ဒီလက်ရှိဒီ CRP ရဲ့ Federal Democracy ပြည်ညင်ရဲ့အခြေခံမှုအောက်မှာဟိုတော့ဆက်ပြီးတော့မှဒီတိတိကျကျအကောင့်ထဲကိုဆောင်ရွက်မှုဆိုတော့ကျွန်တော်တို့လိုလားတဲ့ဒီဒီနေ့ဒီတော့သူရဲ့ဖရေဘီတော့သူ့ကိုတော့ကျွန်တော်တို့ကိုဆောင်ရွက်သွားနိုင်မယ်လို့လည်းကျွန်တော်တို့အဲ့လိုမျှော်မှန်းလို့ပဲဖြစ်ပါတယ်။ဒီလိုဒီကိစ္စတွေဒါလူနည်းစုကိစ္စတွေဒီလိုဖြတ်ပြေးစဉ်းစားတဲ့အပေါ်မှာတော့ကျွန်တော်အနေနဲ့လက်ခံဖြစ်ဆိုပါတယ်။ဒါတော့ဟိုဖက်ဒရယ်ဒီမိုကရေစီတစ်ခုဥပီသွားဖို့အတွက်ဒါဟိုနည်းနည်းလေးပုံစော်လာတယ်လို့ကျွန်တော်တို့မြင်တာပေါ့နော်။နည်းနည်းတကယ်လက်တွေ့အကောင်အထည်ပေါ်တဲ့အခါကျလို့ရှိတော့ဘယ်လိုလောက်မလဲဆိုတော့ကျွန်တော်မသိနိုင်သေးဘူး။တို့ဝင်မဲ့လည်းဒီလိုလက်ခံပြီးတယ်ဒီလိုပုံစံမျိုးနဲ့သွားတယ်ဆိုတာတော့ဒါကျွန်တော်တို့အတွက်လက်ခံစရာကိစ္စရတစ်ခုဖြစ်ပါမယ်ဒါနဲ့ကျွန်တော်တို့အရင်ကတည်းကဒါစောပါကြတဲ့ကျွန်တော်ပြောလို့မျိုးပဲအရင်ကတည်းကကဒီအမျိုးသားညီညွတ်ရေးအစိုးရဖွဲ့ဖို့လိုအပ်တယ်ဆိုတာလည်းကျွန်တော်တိုင်းသားပါတီကဒါကျွန်တော်တို့အဖြစ်ကြည့်ခဲ့တဲ့ကိစ္စတစ်ခုဖြစ်တဲ့အတွက်ပေါ့နော်ဒါတော့ကောင်းတဲ့လက္ခဏာတစ်ခုလို့ကျွန်တော်ဆိုလို့ရပါတယ် CRPH ကနေဖွဲ့စည်းတဲ့အတိုင်းသားမျိုးလို့မြင်ပါတယ်ဒီမှာအားလုံးပါဝင်တလောက်လည်းပါဝင်နေတာပေါ့ဂျန်နက်ပြည်နေတယ်လေပါဝင်ဖို့တော့လိုတာပေါ့ဒါတခုရှိတာကတော့ကျွန်တော် CRPH ကိုပါမကျွန်တော်ဒီဟာကိုဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဆိုတော့ဟာမျိုးတော့ပြည်သူလူထုအနေနဲ့လည်းသိမပြောရင်တော့ကောင်းပါတယ်ဘာလို့လဲဆိုတော့သူလုတ်တဲ့ဟာလေးသူတို့အနေနဲ့သူလုတ်တယ်ဟာလို့ပဲကျွန်တော်မြင်ပါတယ်ဒါကြောင့်လည်းကောင်းတယ်မကောင်းဘူးဆိုတာကအောင်မြင်တယ်မအောင်ဘူးဆိုတာအလုပ်ပုံပါပဲမြင်ဒီမှာတွားလိုက်နေလို့ပဲကျွန်တော်ကဒီလိုပဲမြင်ပါတယ်ပြင်းတော့ကျွန်တော်မမြင်သေးပါဘူးဒါပေမဲ့ဒီဟာတော့သူတို့အနေနဲ့လည်းတတ်နိုင်ဆုံးစူးစမ်းရင်းကလုပ်နေတယ်လို့ပဲမြင်ပါတယ်ဖက်ဒရယ်နိုင်ငံတစ်ခုတွားမယ်ဆိုတာကတော့အားလုံးပါဝင်ဖို့လူလိမ့်မယ်အားလုံးရဲ့ဒီပြည်ဆိုဆူနေဒီမှာတော့ဖို့တော့လူလိမ့်မယ်အခုအခြေအနေမျိုးကြတော့ဖက်ဒရယ်အစိုးရဆိုတာတစ်ခုအစိုးရတစ်ခုပုံစံမျိုးနဲ့ပဲကျွန်တော်ကတော့ဒီလိုပဲမြင်ပါတယ်တိုင်းသားခေါင်းဆောင်တချို့ကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကလက်တလောဖွဲ့စည်းလိုက်တဲ့ NUG အစိုးရကလွန်ခဲ့တဲ့နှစ်ပေါင်း30ကျော်က1988ခုနှစ်လူမျိုးအုံကြွမှုအပြီး1990ရွေးကောက်ပွဲမှာအနိုင်ရတဲ့လွတ်တော်ကိုယ်စားလှယ်တွေနဲ့ထိုင်းမြန်မာနယ်စပ်လွတ်မြောက်နေမြေမှာဖွဲ့စည်းခဲ့တဲ့အမျိုးသားညွန့်ပေါင်းအစိုးရ NCGUB အစိုးရထက်ဆိုင်အာဏာချက်တွေရှိနေတယ်လို့လည်းဆိုကြပါတယ်။နှစ်ချက်တော့ဟိုထူးခြားဟိုကွာခြားတယ်လို့ကျွန်တော်ပြောနေမှာတစ်ချက်က NCGUB ဖွဲ့တော့ကသူကအဝေးရောက်အစိုးရပုံစံနဲ့ဖွဲ့တာကိုဝေးရောက်အစိုးရပုံစံနဲ့ဖွဲ့ကြတော့သူကဟိုဒီအဝေးရောက်ပုံစံနဲ့ဒီလောက်ရှားတဲ့ပုံစံမျိုးပေါ့ကျတော့အခု NUP အစိုးရကအတွေ့အမြင်ချက်ကအဝေးရောက်ပုံစံသူကဒီလက်ရှိဒီမြန်မာဒီအတွင်းမှာဒီအစိုးရဖွဲ့တဲ့ပုံစံမျိုးဖြစ်တယ်ပေါ့ဒါကအခြေခံစဉ်းစားချက်ကဆိုတော့ကျွန်တော်ထင်အဲ့ဒါကအရင်ကနေမတူတဲ့ချက်တွေပေါ့နောက်တစ်ခုကအခုကျွန်တော်တို့တွေ့နေရတဲ့အခင်းချင်းကဒီအခုအမျိုးသားညီညွတ်ဆိုရကသူအလုံးပါဝင်နိုင်တဲ့ဒီမူပမာရှိချမ်းလို့ဖွင့်ထားတယ်လို့ကျွန်တော်နားလေရတယ်။အဲ့တော့အခုလက်ရှိအနေထားမှာကြတော့ဟိုတိုင်းသားတွေအလုံးနောက်တော့ဒီမူကတိအလုံးဆုံးမပါဝင်နိုင်သေးတော့လည်းပဲကျွန်တော်ထင်တယ်တော့ဟိုပါဝင်နိုင်ဖို့သူကဟိုစူးစမ်းနေတဲ့အနေထားမျိုးဖြစ်တယ်။နောက်ပြီးတော့ဟိုလမ်းဖို့ပြထားတဲ့အနေထားမျိုးဖြစ်တဲ့ခါကျတော့ဒါကကျွန်တော်ထင်ပုံမူပြီးပြည့်စုံတဲ့အစိုးရတမျိုးလိုဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်လို့ပြောလေဒီအဒီအနာကဒီပြည်တော်စုတိဆောက်ရေးမှာကျွန်တော်တကယ်တိုင်းသားတွေရဲ့ကိုအတိုင်းသားတွေအားလုံးပေါ့လေကျွန်တော်စုစည်းညီတဲ့မျိုးစရတဲ့တော့အဲ့လိုပုံပေါ်လာလိမ့်မယ်လို့ကျွန်တော်ဟိုနားလည်ပါအဲ့လိုပဲကျွန်တော်မြင်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုတိုင်းသားလူမျိုးစုတွေနဲ့လိုအပ်တယ်လို့ဆက်လက်တိုးချက်ဖွဲ့စည်းသွားမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြောပါတယ်
အမျိုးသားညီညွတ်ရေးအစိုးရမှပြည်ထောင်စုသားတိုင်းသားလူမျိုးစုံပါဝင်ရေးကိုဦးတည်ပြီးတော့လိုအပ်သလိုဆက်လက်တိုးချဲ့သွားမှာဖြစ်ကြောင်းတည်င်းထုတ်ပြန်အပ်တယ်လို့လည်းရေးသားထုတ်ပြန်ထားပါတယ်။ဧပြီလ၁၆ရက်နေ့ကစီအာပီအက်ကထုတ်ပြန်လိုက်တဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှကချင်ကရင်ဂရီနီမွန်ချင်းတအန်းပလောင်စတဲ့တိုင်းသားလူမျိုးတွေပါဝင်လာတာကိုလည်းတွေ့ရပါတယ်။ စီယာဘေးကထုတ်ပြန်လိုက်တဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှသမ္မတအဖြစ်ဦးဝင်းမြင့်နဲ့ဒုတိယသမ္မတအဖြစ်ကချင်တိုင်းသားတအူးဖြစ်တဲ့ဒူဝါလရှိလကိုတာဝန်အနှင်ထားတာကိုတွေ့ရပါတယ်။နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ယာရုကိုလည်းဂျာကာလာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှပြန်လည်ထည့်သွင်းထားပြီးအရင်ယာရုအတိုင်ပဲဒေါ်အောင်ဆန်းစုကြည်ကိုအနှင်ထားပါတယ်။ဂျာ
တော်ဒုတိယသမ္မတဒူဝါလရှိလာကဧပြီလ18ရက်နေ့မှာပြောဆိုလိုက်ပါတယ်ထိုလုပ်ငန်းစဉ်နှစ်ရက်ကိုအကောင့်တေဖို့ဆောင်ရွက်နေရန်ဖက်ဒရယ်တပ်မတော်တည်ထောင်ခြင်းတန်ခင်းတမန်ခင်းနီလာမျိုးစုံဖြစ်နိုင်ငံတကာအတိမတ်ပြုမှုရရှိလောင်ဆောင်ရွက်ခြင်းစသည့်အရေးကြီးသောနိုင်ငံရေးကဏ္ဍများအားဆက်လက်ဆောင်ရွက်သွားရမည်ဖြစ်သည်CRPH ရဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရမှပြည်ထောင်စုဝန်ကြီးချုပ်အဖြစ်မန်ဝင်းခိုင်တန်းနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါ်စင်မအောင်ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဦးလွင်ကိုလက်ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဦးရီမွန်ဖရက်ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါက်တာလျင်မုံစခေါင်စီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဦးတင်ထွန်းနိုင်လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါက်တာဝင်းမြတ်အေးတို့ပါဝင်ပါတယ်။အပြည်ပြည်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါက်တာဆဆာပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါက်တာဇော်ဝေဆိုးတင်ရဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ဒေါက်တာတူခေါင်အမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်နော်ဆူဇနာလတ်လဆိုးတို့ကိုတာဝန်အနှင်းထားတာကိုတွေ့ရပါတယ်အဲ့ဒီဝန်ကြီးဌာနတွေရဲ့ဒုတိယဝန်ကြီးတွေကိုတော့တိုင်းသားလူငယ်တွေအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေနဲ့ခေတ်ပညာတတ်တွေဖြစ်ကြတဲ့ဦးမိုးစောဦးခုထေဘူးဒေါက်ခင်မမမျိုးနဲ့နိုင်ကောင်းရွတ်ဦးချစ်ထွန်းနဲ့မိုင်းဝင်းသူဦးမင်းစရာဦးနော်ထူဖော်ဇာထွဲပန်ဒေါက်တာရွှေပုံခွန်ပီထူနဲ့ဒေါက်ဤတင်စာမောင်တို့ပါဝင်ပါတယ် CRPH အနေနဲ့2020ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာပြည်သူလူထုကဒီမိုကရေစီနှီးကြအနှင်းလိုက်တဲ့အာဏာကိုကျင့်သုံးပြီး2021ခုနှစ်မတ်လ31ရက်နေ့မှာကြေညာချက်အမှတ်19မြင်ဆောင်2021နဲ့ထုတ်ပြန်ကြေညာခဲ့တဲ့ Federal Democracy ပဋိညာဉ်အရဒီပုဂ္ဂိုလ်တွေကိုရှင်တွဲတာဝန်တွေအနှင်းပြီးအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းလိုက်တာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့အချိန်ပိုင်းကပဲကျွန်တော်တို့ထုတ်ပြန်လိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ဖွဲ့စည်းပုံနဲ့ပေါင်းတဲ့ပုံကူများစီရင်ကိုတော့ကြည့်ပြီးဖြစ်လိမ့်မယ်သိပြီးဖြစ်လိမ့်မယ်လို့ကျွန်တော်တို့ပြောလဲပါတယ်အဲ့တော့ဒီဖွဲ့စည်းပုံကိုကြည့်ရင်ကိုဒီအမျိုးသားညီညွတ်ရေးအစိုးရကဘလောက်ထူးခြားသလဲဆိုတာကျွန်တော်တို့တွေ့ရပါလိမ့်မယ်အဲ့တော့ပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံသမိုင်းမှာတကယ်ကိုထူးထူးခြားခြားပေါ်ပေါက်လာတဲ့တကယ်လဲနာမည်နဲ့လဲညီတဲ့အမျိုးသားညီညွတ်ရေးအစိုးရလို့ပြောနိုင်ပါတယ်အဲ့တော့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးကိုကျွန်တော်တို့ရအောင်တည်ဆောက်ပြီးမှဒါကျွန်တော်တို့ရှေ့ဆက်ပြီးတော့တိုက်ပွဲဝင်သွားဖို့ဖြစ်တဲ့အတွက်ဒါဟာကျွန်တော်တို့ပြည်တွင်းအင်အားအတွက်အင်မတန်ရေးကြီးတယ်လို့အဲဒီလိုကျွန်တော်တို့မှတ်ယူပါတယ်အဲ့တော့တပြိုင်တည်းမှာပဲကျွန်တော်တို့ကိုအားကိုလဲကျွန်တော်တို့ကိုမှဖြစ်တယ်လို့တပြိုင်တည်းမှာပဲနိုင်ငံတကာရဲ့အတိမတ်ပြုမှုထောက်ခံမှုကူညီမှုတွေကိုလည်းဒါကျွန်တော်တို့ရအောင်ကြိုးစားသွားမှာဖြစ်ပါတယ်အဲ့တော့တစ်ချိန်လုံးက NCGUV နဲ့ဘာခြားနာသလဲဆိုရင်ဒါခြားနာချက်အင်မတန်သိစားတဲ့ခြားနာချက်တစ်ခုကတော့ဒါတရားဝင်ပြည်သူအစိုးရလက်ထဲကနေပြီးတော့မှစစ်ကောင်စီကဒီစစ်အုပ်စုကအာဏာလုယက်သွားတယ်ဆိုတဲ့အခြေအနေပါအဲ့တော့ဒါကဘာကိုပေါ်ပြသလဲဆိုတော့တကယ်နိုင်ငံတကာတရားဝင်မှု legitimacy ကဒါကျွန်တော်တို့ပြည်သူတွေရဲ့ကျွန်တော်တို့ရဲ့လက်ထဲမှာရှိနေပါတယ်အဲ့တော့နိုင်ငံတကာ legitimacy ကလည်းကျွန်တော်တို့လက်ထဲမှာရှိတယ်ပြည်သူလူထုရဲ့ထောက်ခံမှုတနည်းပြောမယ်ဆိုရင်ပြည်တွင်း legitimacy ကလည်းကျွန်တော်တို့လက်ထဲမှာရှိနေတယ်ဆိုတော့အခုလိုအာဏာရကြကျွန်တော်တို့ကြုံနေရပေမဲ့ကျွန်တော်တို့ပို့ပြီးတော့အ
Further democracy sneko UDP tuan ni le soya ni pipi la surane patah biro le. Laya de kuku lo uden de lo ke jeneng lo lo piwa mati de. Tapi laya de kuku uden le so lo di further berdini ama si de cingan cedika dah jeneng lo lo jenah di further polibong cingan bruji cingan bulanyong jadi pe. Tapi berdini ada yang go sebido akong de tu tuan me pusing lo jeneng lo di lo jenah. Nengai banding dulu, jauh jauh macam ni. Tapi jauh jauh dulu di rumah aku, aku takkan jauh jauh macam ni. Nama nengai ini pertama aku pesen jarak kamera saya bawa surat je. Nanti jaga pesen kau teh pabu di kafe dulu le, kuterai kat sebelah bari. Jauh jauh nama nengai macam ni le, nengai ini pertama aku jauh jauh pesen bawa suki nama, ni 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 lah cakap jarak. เอามาปรุงเนี่ยเนี่ยพัฒนาหายเลยแต่เนาะตอนนี้เราชิมช้าหนิมาเลยแต่เนาะชอบสุขอะไรกินช้าอย่างนี้เลยสิบาทเลยนะปุ๊บเลยพี่ไอ้ที่มันชอบหาอยู่ดีนับเป็นเรื่องมาดีชีวิตชีวิตเอาจริงว่าตัวเลือกเลยดีมันนะชอบหาอยู่เลยที่ลากเกล้าวนะตัวเลยนะนั่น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 น
ော်ကျွန်တော်တို့ကအစိုးရဖက်မယ်နိုင်ငံရေးကိုနိုင်ငံရေးကတော့ဖြစ်စင်တယ်လို့ပြောတဲ့နေရာမှာတော့ဒါလက်တိကျဖို့ဒီတယ်လို့လည်းကျွန်တော်တော့ပြောချင်ပါတယ်ဒီအမျိုးသားညီညွတ်ရေးအစိုးရကဖက်ဒရယ်ဒီမိုကရေစီပြည်ညင်ပြည်ညာစာတမ်းကိုအကောင့်ထဲပေါ်သွားနိုင်ဖို့အတွက်တိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေရောတိုင်းသားနိုင်ငံရေးပါတီတွေပါပူးပေါင်းပါဝင်ဖို့လိုအပ်တယ်လို့လည်းထောက်ပြနေသူတွေရှိနေပါတယ်ရှင်ကျွန်တော်တို့ကဒီပြောမယ်ဆိုရင်တော့အစိုးရတရားစုပြင်မဲ့လေတော်လှန်ရေးတံမျိုးကာလလည်းဖြစ်နေပါလေတကယ်တမ်းမှာဒီလွတ်လွတ်လပ်လပ်နဲ့အကောင့်ထဲပေါ်ရတဲ့အတို့အစိုးရ institution မဟုတ်ဘူးပေါ့နော်တစ်ဖက်ကလည်းပဲစစ်ကောင်စီရဲ့တက်ခိုင်မှုတွေသူခွင်းမှုတွေလည်းရှိတဲ့အခါကျတော့ဒီမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကတော့အတုပဲအခန့်ကန့်ပတ်တွေအများကြီးရှိတယ်။ဒါကြောင့်မျိုးသားညီညွတ်ရေးအစိုးရတစ်ခုတည်းတော့ပြည့်စုံမှာမဟုတ်ဘူး။ထို့အတွက်ကြောင့်ကျွန်တော်တို့ဒီတိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေရောတော့တိုင်းသားနိုင်ငံရေးပါတီတွေပေါ့။အထူးသဖြင့်တိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကလည်းပူးပေါင်းပါဝင်ဖို့လိုတယ်။